ပွဲပြန်နော်ဟိုဘက်က Friday ကနှစ်ထပ်ထိုးအစုံထိန်နှစ်ထပ်ကြော်ဒီဘက်ကကွာတစ်ကအစုံထိန်နှကန်ကြော်ပါကောင်းပါတယ် Friday ဝမ်းသာပါ Friday မဆာရရကောင်းပါတယ်နော်အလားပြခန့်ကြရမှုပေါ့နော်ဒါတော့ခြေခွဲဆိုတော့ဒါတော့တန်ရတန်ရဆက်ပြီးတော့ခတ်ကြတယ်နော်အပေါ်တော့အထိုင်းလေးရရင်ရလေးတူးလက်ပါ Friday အမှတ်တက်ပြီနော်တူးလက်ပါလက်တူပါကွာထစ်စားပြပါမပြနိုင်ရကွာထစ်ဝဲကွာထစ်တို့နိုင်ပါနော်ကော်ဖီဘလက်ကြီးတူလက်ပါ Friday စားပြပါကောင်းပါလေမေဝါရည်နကန်ကန်လို့မြောက်ဒူးလက်ပါမိုးမချုပ်ပါဘူးဗျစောတိန်တောင်းကြီးညံပါရောဖိုးလက်ဖြစ်သွားရင်နော် Friday အမှတ်တက်သွားပြီနော်ဖိုးလက်ပါ5 left ဖြစ်သွားပြီเนาะ Friday အမှတ်တက်သွားပြီเนาะ5 left ပါလက်ဖိုက်ပါဟိုအထိစားပြပါဟောပါလေဖိုက်လက်ပါလုံးဝခွတ်တယ်ဗျာနော် Friday ကတော့လုံးဝရှုပ်ဘတ်ရှင်လေးကန်သွားတယ်လုံးဝကောင်းပါလေไฟเด็ดป่ะก้าวมาได้ชื่อโซซะไปเนาะณแท็กกูผุชินโทว่ะเว้ยเนาะสิละป่ะละสิป่ะกว่าจะซับไปบาละสิบบาวันสิบบากว่าที่อ่ําซะอย่างเนาะวันสิบบาสิบวันมาတို့ပြောဝေဝါရှင်သမားပြောက်တယ်မသိဘူးပြကျွန်တော်တော့ Friday ကိုအော်ပါပါကောင်းတယ်နော်ဖြုတ်ချင်းလေးလုံးဝဝါရစ်တမတ် Friday ရှောက်မှတ်ပါကောင်းပါတယ် Friday เนาะကြော်ထဲ့ว่ะကောင်းတယ်เนาะ6 1มา6 1มา
7 1 ဖြစ်သွားပြီเนาะ Friday အမှတ်တက်သွားပြီเนาะ 7 1 မှာ8 1 ဖြစ်သွားပြီเนาะ Friday 8 မှတ်ရပါပြီเนาะ 8 1 မှာ Friday ကတော့လောကမောဟိုက်နေတာတွေ့ရတယ်เนาะဒီ9 1 ဖြစ်သွားပြီเนาะ Friday အမှတ်တက်သွားပါပြီ 9 1 မှာ Lap 1 ဖြစ်သွားပြီ เนาะ Friday အမှတ်တက်သွားပြန်ပြီ เนาะ Lap 1 မှာ Leperan fighter Lupeliba กว่า Kokulin ဟုတ်แก Leperan လို့ပြောရပြီဟုတ်တယ်ပြော ကောင်းတယ်ဗျာလုံးဝတော့ခေပန်ဝမ်းမှာ Friday မှတ်တက်သွားရမယ်နော် Trail 1 မှာ Friday မှတ်ထပ်တက်ပြန်ပြီနော် Trail 1 မှာ Oh my Friday are low 3 1 ma They tap ba eh kaung ma no Friday Ho 1 ma Lao lao yo ma chin na Ho 1 ma Ho ni 1 ဟုတ်ပါဗျာเนาะဒီဘက်က16မှတ်ဂိမ်းပါဗျာเนาะဒီဘက်က1ဟုတ်ပါဟုတ်1ပါ why 1ဖြစ်သွားပြီเนาะ Friday danger မှတ်ကိုရပါတယ်เนาะ why 1ဖြစ်သွားပြီเนาะวันป่วยมาอาจจะไม่รู้ปีนี้จะเจออยู่တော့ပြောပါကျေးဇူးပါတယ်မဟုတ်ဘူးရှင်ဘုရားကြီးဒါကျေးဝဲပတ်သက်ကြီးခတ်တာเนาะသူတို့လည်းအပြော်လို့မကွာတော့တယ်မောတာဆိုတော့တပွဲတပွဲစီခတ်တာသူဒီဘက်က Friday ကတကယ်ကောင်းတာဦးစင်းအဲ့ကြောင့်မလို့ကွာတကယ်တော့နှက္ခံကသူမေးကြလည်းမဟုတ်ဘူးเนาะပြီးဆုံးပါ15မှတ်16မှတ်တမန်နဲ့ Friday ကွာတက်ကိုအနိုင်ရရှိပါเนาะကျေးဇူးပါနောက်ထပ်ဆက်ပွဲကောင်းလေးမရှိလေပါဘီရှင်ကျွန်တော်ထပ်လွှင့်ပေးပါဦးမယ်